ရင်ဆုံး brother တို့ဖုန်းထဲမှာဒီ reborn ဆိုတဲ့ software လေးတစ်ခုလိုအပ်မယ်အဲ့ဒီ software လေးကိုကျွန်တော် Telegram channel ထဲမှာတင်ပေးထားမယ်နော် Telegram channel ကိုအောက်က pin comment မှာလည်းထည့်ပေးထားမယ် video ရဲ့ description မှာလည်းထည့်ပေးထားမယ်နော်ဒီမှာအဲ့ဒီ software လေးကိုထောင်းပြီးတော့ insert တင်ပေးလိုက်ရပြီနော်ဒီ reborn ဆိုတဲ့ software လေးရပါပြီဆိုလို့ရှိရင် brother တို့နောက်ထပ် software လေးတစ်ခုလိုအပ်မယ်အဲ့လာတွေကို Play Store မှာလည်းကိုသွားထောင်းနေရ Play Store ရောက်ပြီဆိုလို့ရှိရင် server မှာ SAU ZUKU Shizuku ဆိုပြီးတော့တစ်ချက်ရိုက်ချလိုက်ရှိစကူးဆိုပြီးတော့တစ်ချက်ရိုက်ချပြီးပြီဆိုရင်အမှကြောင်ပုံစံလေးနဲ့အပြအောင်လေကျွန်တော်ကြရတဲ့ကောင်လေးအဲ့ကောင်လေးတွေကိုတစ်ချက် insert တင်ပေးလိုက်အဲ့ကောင်လေး insert တင်ပြီးပြီဆိုရင်ရပြီအဲ့ဆို brother တို့ဒီမှာရှိစကူးဆိုတဲ့ software လေးရောက်လာပြီနော်ရောက်လာပြီဆိုလို့ရှိရင်ဒီထဲမှာပေးအောင်လေးတစ်ချက်လုပ်ပေးရမယ်ပေးအောင်လေးလုပ်ဖို့ဆိုလို့ရှိရင်ကိုဖုန်းလေးက setting နဲ့ကိုတစ်ချက်သွားမယ်ကိုဖုန်းရဲ့ setting တွေကိုရောက်ပြီဆိုရင်ဖုန်းတွေကိုတစ်ချက်သွားမယ် Hyper OS ဆိုလို့ရှိရင် OS version ကို9ချက်နှိပ်မယ် MIUI ဆိုရင် MIUI version ကို9ချက်နှိပ်မယ်တခြား Vivo တွေ Oppo တွေမှာဆိုရင် beta နံပါတ်တို့ပါတတ်တယ်နော်အဲ့လေကို9ချက်တစ်ထောက်ပေးတာအဲ့ဆိုရင် developer option ပွင့်သွားဆိုအောက်ဆုံးမှာ additional setting ဆိုတာကိုထပ်သွားပြီးဆိုလို့ရှိရင်ဟိုအောက်ဆုံးမှာ developer option ဆိုတဲ့ setting လေးတစ်ခုကျလာလိမ့်မယ်အဲ့ကောင်လေးတို့တစ်ချက်ဝင်လာအကောင့်လေးတို့ရောက်ပြီဆိုလို့ရှိရင်ဒါသာတို့ဒီမှာဖွင့်မိရမယ့်ကောင်လေး3ခုရှိတယ်အဲ့ဒီမှာဒီ USB debugging ဆိုတဲ့ဟာလေးတစ်ချက်ဖွင့်ပေးလိုက်USB debugging ဆိုတဲ့ကောင်လေးတစ်ချက်ဖွင့်ပြီဆိုလို့ရှိရင်သူ့ရဲ့အောက်မှာရှိတဲ့ USB debugging security setting ဆိုတဲ့ကောင်လေးတစ်ခုရှိအောင်မယ်အဲ့ကောင်လေးတွေလည်းတစ်ချက်တက်ပြီးဖွင့်ပေးလိုက်ဒီကောင်လေးဖွင့်ပြီဆိုလို့ရှိရင်ခုနကအပေါ်မှာအလယ်နားလေးမှာရှိတယ်ခုနဒီ USB debugging ရဲ့ USB debugging ရဲ့ USB debugging security setting ဆိုတဲ့ကောင်ရဲ့အလယ်မှာရှိတယ် wireless debugging ဆိုတာကိုတစ်ချက်ထပ်ဖွင့်ပေးလိုက်ဖွင့်ပြီဆိုရင်ခုန80ကီလိုသွားမယ်အဲ့ဒါမှာ pair နဲ့တစ်ချက်နှိပ်မယ် pair နဲ့နှိပ်ပြီးဒီမှာ notification option ဆိုပြီးပေါ်လာမယ်အကောင့်လေးတစ်ချက်နှိပ်ပြီးအဲ့ notification လေးတစ်ချက်ဖွင့်ပေးလိုက်ဖွင့်ပြီးဘတ်တစ်ချက်ပြန်ထွက်ကျွန်တော်ပြီးပေါ်ကနေ notification လေးကြာလာလိမ့်မယ်အဲ့ဒါဆိုရင်ခုနဖွင့်ထားတဲ့ wireless debugging နဲ့ပြန်သွားမယ်ပြန်သွားပြီးပြီဆိုလို့ရှိရင်ဒီညမှာ pair နဲ့တစ်ပိုက်ဝေး pair နဲ့ကုတ်ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်ပေးလိုက်အဲ့ကောင်လုံးနှိပ်ပြီးဆိုရင်ဒီမှာအောက်မှာကုတ်6လုံးကြာလာလိမ့်မယ်အဲ့ဒီကုတ်6လုံးကိုအပေါ်ကခုန notification လေးမှာထည့်ပြီးတော့လုပ်ပြရမှာနော်အပေါ် notification လေးမှာ anna pair နဲ့ကုတ်ဆိုတာလည်းရှိတယ်အဲ့ဒီမှာ anna ကိုတစ်ချက်နှိပ်လိုက်နှိပ်ပြီးခုနကုတ်လေးကိုတစ်ချက်ထည့်ပေးလိုက်ခုနကုတ်6လုံးထည့်ပြီးဘေးကမြားလေးကိုတစ်ချက်နှိပ်လိုက်အဲ့ pair နဲ့စာစပ်ဖို့ဆိုရင်ရပြီဒီမှာအောက်မှာ80ခုဆိုပြီးပေါ်သွားပြီဒါဆိုရင်ခုန software တွေသူကဘတ်နဲ့တစ်ချက်ကြံထွက်ပြီးရင်အဲ့ဒီမှာ pair နဲ့အောက်က setup ဆိုတာကိုတစ်ချက်နှိပ်ပေးလိုက်နှိပ်ပြီးဘာမှမနှိပ်နဲ့အဲ့တိုင်းထားလိုက်သူကသူ home screen ကိုပြန်ရောက်သွားလိမ့်မယ်နော်โอเคဒီမှာ80 is warning ဆိုပြီးအပေါ်ဆုံးမှာအမှန်ကြီးပေါက်တွေပေါ်သွားပြီအဲ့လိုပေါ်သွားပြီဆိုရပြီအဲ့ဒါဒီကောင်လေးကအလင်းနဲ့တစ်ချက်ထွက်ပြီးဆိုရင်ခုန reboot ဆိုတဲ့ software ကိုတစ်ချက်ပြန်ဝင်လိုက် reboot ဆိုတဲ့ software ကိုရောက်ပြီဆိုရှင်အဲ့ဒီမှာ80 က permission တစ်ချက်တောင်းလာလိုက်မယ်အဲ့ဒီမှာအလောင်းလေးကိုတစ်ချက်နှိပ်ပေးလိုက်နော်အလောင်း order တိုင်းနှိပ်ပေးလိုက်ဒါဆိုရင်အမှ तू က video လက်မပေးခိုင်းတယ်တစ်ချက်နှိပ်ပြီးဘတ်နဲ့ပြန်ထွက်လိုက်ရတယ် YouTube ထဲရောက်သွားလိမ့်မယ်လက်မလေးတစ်ချက်နှိပ်လိုက်ပြီးခဏဆောက် YouTube ထဲရောက်သွားပြီဆိုရင်ဘတ်ကလေးနဲ့ချက်ထွက်လိုက် okay ဒါဆိုဒီထဲမှာ browser တွေမှာ update skin တွေပါမယ်တခြား wego တွေပါရှိမယ် customer skin တွေပါတင်လို့ရမယ် painted skin တွေရမယ်ဗတဲ့ emote တွေ wego တွေလည်းအဆုံးပါတယ်နော်ဒီမှာ update skin လုပ်မယ်ဆိုရင်ဒီ update skin ကိုတစ်ချက်နှိပ်လိုက်နှိပ်ပြီးဒီမှာအပေါ် set bar မှာကို hatch နေတဲ့ skin ကိုရိုက်ရှာလို့ရတယ် hero နာမည်လိုက်နော်ရိုက်ရှာလို့ရတယ်ကျွန်တော်စီမှာတော့ဒီမှာလည်း line ကျနေလို့ဒီကပေါ်နေတဲ့ skin လေးတွေပဲလုပ်ပြရလိုက်တော့မယ်โอเคဒီမှာဒီ6 elite လေးနဲ့ပဲစမ်းပြလိုက်တော့မဒီ6 elite လေးကိုတစ်ချက်နှိပ်လိုက် update skin တော့ update skin ဆိုတော့ကို့မှာ elite တစ်ကောင် elite ရှိပြီးသားဒီ elite ကနေတခြား skin ကိုပြောင်းသုံးတာအဲ့ကောင်လုံးနှိပ်လိုက်နှိပ်ပြီးအောက်မှာတန်းစီပြီးပေါ်လာပြီဒါဆိုပဲ skin hatch ကျင်တယ်ကို hatch ကျင်တဲ့ဟာလေးကို update ဆိုတာနှိပ်လိုက်ရပြီကျွန်တော်ဗီဒီယိုရမ်းရှည်သွားမှာဆိုလို့နှိပ်မကြရတော့ပြီးလို့ရှိရင်ကိုကတခြား hero တွေကို hatch ကျင်တယ်ဆိုလို့ရှိရင်အပေါ်မှာရှိတယ်နော်မေးတို့ massman တို့ assassin တို့ကိုအဲ့ကောင်လေးနှိပ်ပြီးဟတ်မှာကျွန်တော် assassin နှိပ်လိုက်မယ်နှိပ်ပြီးဆိုလို့ရှိရင်ဒီမှာ brother တို့ hatch ချင်တဲ့ skin ကိုရှာပြီးရင်ကို hatch ချင်တဲ့ skin ကိုနှိပ်လိုက်တစ်ချက်ထောက်လိုက်ရင်ရပြီဥပမာဂူရှင်လီဂျန်ကိုဟတ်မယ်ဆိုလီဂျန်ကိုတစ်ချက်ထောက်လိုက်ရပြီကျွန်တော်ဘာမှမလုပ်ဘူးเนาะဒါဆို hero ကနေသွားပြီးတော့ skin ပုံစံပြောင်းသွားလိမ့်မယ်
တတိပေးတဲ့နေနဲ့တခုပြောချင်တာက mobile legend တို့ update တွေလာတဲ့အခါမျိုးကြရင်တို့တွေက file တွေပါလို့ကြံစစ်တယ်အဲ့ခိုင်မှာကြားလို့ရှိရင်တော့ကျွန်တော်လူမျိုးဒီလိုလေးပေါ်တတ်တယ်နော်အားအကြောင်းမလို့ဒီ software ကသုံးမယ်ဆိုလို့ရှိရင်လုံးဝအများကြီးတော့သွားပြီးတော့မဟန့်နဲ့တစ်ကောင်နှစ်ကောင်လောက်ပဲဟတ်ကိုလိုချင်တဲ့ကောင်တစ်ကောင်လောက်ဟတ်ပင်ရပြီးတော့ပြီးဒီတိုင်းထားတခါဒီ update ပါလာမရက်တွေပါကိုကသိတယ်ဆိုလို့ရှိရင်အဲ့ဒီလိုအချိန်ကြီးမရောက်ခင်မှာကိုကကြိုပြီးတော့ကို mobile legend setting ထဲမှာ network stat ထဲမှာအဲ့ဒီ file တွေကိုရှင်းလို့ရတယ်အဲ့ဒီမှာ clear ချိတွေပါလောက်ပြီးလို့ရှိရင်တော့စကင်မိုင်းပြန်ထွက်ပါလိမ့်မယ် update ပြီးတော့မှပြန်သုံးချိန်သုံးကျွန်တော်လိုမျိုးအဲ့လိုမျိုး mobile legend notification ကြလာပြီဆိုလို့ရှိရင်တော့နောက်ထပ်လုံးဝလက်ထပ်ပြီးတော့မဟန့်နဲ့တော့နော်ဘာလို့လဲဆိုတော့လုံးဝဘန်းကန်ထိသွားမှာဆိုလို့ကျွန်တော်လည်းလုံးဝ100ရာခိုင်နှုန်းထိတော့အာမခံပြီးလို့မရဘူးအရင်တော့3တွေက6လောက်ရှိပါပြီဒါပေမဲ့အခုနောက်ပိုင်းမှာဒီလိုဖြစ်သွား mobile legend ဘက်ကလည်းသူကအရန်တင်းကျပ်လာပြီဒီလိုကိစ္စတွေနဲ့ပတ်သက်ပြီးရန်တင်းကျပ်လာကြည့်တဲ့အတွက်ကြောင့်100ရာခိုင်နှုန်းအာမခံပြီးလို့မရတော့ဘူးနော်ကျွန်တော်ဗီဒီယိုလေးတွေကိုလာရောက်ကြည့်ရှုအားပေးသူတယောက်ချင်းစီတိုင်းအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုအသေးသေးတွေတင်တဲ့အခါမှာသိရဖို့အတွက်ဘေးက subscribe လေးကိုနှိပ်ထားခဲ့ဖို့လည်းအားလုံးကိုညစ်တာရက်ခံပါတယ်ကျေးဇူးတင်ပါတယ်ဘိုင်ဘိုင်